ဟုတ်အမမမေသူတခြင်းပေါ့နော်မမမေသူကလည်းသူအကူညီတောင်းလို့ပေါ့နော်အာသူသူ့ရဲ့တခြင်းအစ်စ်ကလေးပေါ့နော်အာရိုရမယ်ပေါ့နော်အဲအဲ့တော့အဲဒီဖုံးမင်းနဲ့လည်းအကောင်းဆုံးရိုထားပါရယ်ပေါ့နော်ထွက်လဲထွက်လာပြီပေါ့နော်အချင်းလေးအဲစိတ်တိုင်းလည်းကြာပါတယ်အချင်းလေးဟုတ်ဟုတ်ဖုံးမင်းကတော့ပါတယ်သူတရုတ်ဆောင်လာအာနှစ်ယောက်တူတူပေါ့နော်ကိုအစမပြေဟာဆိုတော့တွဲခေါ်ကိုသူသူလည်းကိုတွဲခေါ်ပါနော်အဲ့လိုမျိုးနှစ်ယောက်တွဲခေါ်သူတွဲခေါ်ကိုတွဲခေါ်ပါပဲအဲ့လိုမျိုးအဲစူးစားပြီးတော့ရိုကြပါနှစ်ယောက်လောက်လည်းမရိုတတ်တဲ့လူတွေဆိုတော့ပုံပြီးတော့စိုးတာပါနော်ဟုတ်ကဲ့ပါမရိုတတ်တာအာကဲလာတီတီပါဘူးသူလည်းရူတက်လာမလို့အဓိကညီမပြိုင်ပွဲလေးပြီးွားပြီဆိုတော့အာအဓိကဒီပြိုင်ပွဲလေးတက်ဖြစ်နေတယ်အဲဒီ MTV လေးပေါ့နော်ရိုက်ဖြစ်နေတယ်အာဟောညီမဒီပြီးတော့ဒီတဒန်တချင်းလေးတပေါ်လုထားပေါ့နော် KK နဲ့အဲ့လည်းအလုပ်နေပါတယ်လို့ဟုတ်ဟုတ် KK နဲ့တွေ့လုထားပါတယ်ဟုတ်ဟုတ်ဆုံးလဲချင်းလေးဟုတ်အဓိကအာညီမကနေမှာဆိုရင်တချင်းလေးဆိုဖြစ်တယ်ပေါ့နော်တချင်းဆိုရင်ဒါပေမဲ့ဆိုဖို့တော့ကိုတချင်းမရှိဘူးမရှိတော့ကြတော့အာသူကဆိုဖို့တော့ကိုရှာပေးရမလို့ရှာပြီးတော့ဒီတချင်းအဟောင်းလေးကအာဘယ်သူမှလည်းမဆိုထားသေးဘူးပေါ့နော်အရင်လဲကြိုက်တယ်ငယ်တဲ့ကလည်းနားထောင်နေကြချင်းလေးဆိုတော့နားရဲမှလည်းနားရွာနေချင်းလေးဆိုတော့အာသူကလည်းဘေးနားနေပြီးတော့ like သူလည်းသူဆိုပေးမယ်ပေါ့နော်အဲ့ဒါလည်းသူဆိုပြတာပါအဲအဲ့တချင်းလည်းလောက်တော့ဖြစ်မနေတူတယ်ဘာလို့လဲဆိုတော့ညီမတို့ကဒီ MTV ပါတခါရဲ့တွေ့ရမှာဆိုတော့လေအာအဲ့လိုတော့မရှိဘူးမရှိဆိုတော့သူကလည်းအားမပေးဘူးနော်တချင်းဘက်ကိုဒီဆိုရဘက်ကိုကူဖို့တော့ပါအားမပေးဘူးညီမနေနဲ့ကလည်းဒီကိုပို့ရမှာလည်းအဲ့လိုမျိုးဆုပ်ဘူးတဲ့ရှိအောင်ပေါ့နော်အမှတ်တိုင်နေနဲ့ပြီးတော့ဒီနေမှာသွားရခါကျနေတချင်းလေးဆိုကျင်နေပေါ့နော်အာပြည်သက်တင်နေထိတွေ့ကျင်နေအဲ့လောက်အဲ့ဒီလောက်ပဲညီမဆုပ်ဖြစ်တာပါခွေးထုတ်ဖို့တော့အစီအမရှိပါဘူးဟုတ်